ပါမီကုစတိုရီပရိသတ်ကြီးမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိဆက်ခရေးသားရဲ့800C ဆိုတဲ့ဇာတ်လမ်းလေးရဲ့ပထမပိုင်းတင်ဆက်ပေးမှာဖြစ်ပါတယ်အရှိဘက်မှာကြိုက်ထိုးတောင်တန်းကြီးဟာမှားမှားညွန့်ညွန့်နဲ့တည်ရှိနေတယ်တောင်ထိပ်နဲ့တောင်ခမ်းပန်းတစ်လျှောက်မှာမြူကုန်းငွေတွေရစ်သားနေရာအချို့နေရာတွေကိုမမြင်ရပါဘူးမြန်မာနိုင်ငံနေရာအနှံ့ပြားမှာတက်တော်ကြီးတွေဖုံးအုပ်ထားတဲ့တောင်မြင့်ကြီးတွေအများပြားရှိရာပုတ်ပါတောင်ပိုင်းနဲ့ကြိုက်ထိုးတောင်တန်းကြီးတို့မှာလူသိများကြတယ်ဘာကြောင့်လဲဆိုတော့သူတော်စင်တွေထွက်ရစကန်ကြွမြင်မှုအတွက်ကျိုးပန်းသူရဲ့ခန္ဓာရေးစကန်တွေဖြစ်တာကြောင့်ပဲဖြစ်တယ်။တခါဆရာတော်ကြီးတစ်ပါးကိုတရားအထုတ်နေတဲ့ယဟန်တစ်ပါးရှောက်ထားပူတယ်။အရှင်မယားတခြားပုဂ္ဂိုလ်တို့မှတရားအထုတ်တဲ့အခါအနောက်ရှက်တို့နဲ့တွေ့ကြုံရတယ်လို့သိရပါတယ်။တပိတော့တရားအထုတ်နေရတော့မြည်သည့်အနောက်ရှက်မှမတွေ့ရသေးပါ။ဘလို့အကြောင်းကြောင့်မှလဲဖျား။ထိုအခါဆရာတော်ကြီးဟာခတ်တူတူပဲပြန်လည်မိတ်ကြလိုက်တယ်။မင်းလုံနေတာဘာမှမဖြစ်သေးလို့ဘာမှမဖြစ်သေးတာပါပေါင်မြောက်လိုက်နှောက်ရှက်မဲ့အနှောက်ရှက်တွေဟာအရန်တင့်ရှိကြပါတယ်ထိုအခါမှတပည့်ယဟန်လည်းသဘောပေါက်သွားပြီဆရာတော်ကြီးကတော့ပြန်ထွက်လာတယ်ရှိတ်မှဆရာတော်ကြီးမိတ်ကြခဲ့တယ်လို့ပဲဘာမှမဖြစ်သေးရင်ဘာမှမဖြစ်ဘူးဆိုတဲ့အတိုင်းမိမိကိုယ်ကိုဝိစာလို့လို့ဘိုးတော်လို့လို့ထင်နေပြီအခုချိန်ထိဘာမှနှောက်ရှက်မှုမျိုးနဲ့မတွေ့ရသေးဘူးဆိုရင်တော့ဘာမှမဖြစ်သေးလို့ဒါရှုသားစွာသဘောပေါက်ထားလိုက်ရမယ်ငါတော့ဘယ်နေရာမှာဘလို့အနှောက်ရှက်မျိုးတွေနဲ့ကြုံခဲ့ရပြီလို့လူကြားကောင်ပြောနေမယ်စာထပ်မံစူးစမ်းခြင်းနဲ့အချင်းကိုအသုံးချရမယ်ဝိပဿနာလမ်းစဉ်ပဲတော့မဟာခန္ဓာရဲ့လမ်းစဉ်ပဲလိုက်လိုက်တစုံတစ်ခုအဆင့်ထိပေါင်းမြောက်နေပြီဆိုပါကမိမိအရေးချင်းစာမေးပွဲစစ်တယ်လို့စစ်ဆေးထားမယ်အဖြတ်ဝိစာတို့နဲ့မလဲမသွေတွေ့ဦးတွေ့ကြရမယ်ခန္ဓာရဲ့ရှိသူကထိုအဆင့်ကိုကြော်လွှားသွားနိုင်ကြပြီခန္ဓာရဲ့မရှိရင်တော့ထိုနေရာမှာပဲပြုတ်ကြပြီနောက်ဆုံးရှုံးမှုတွေနဲ့ပဲကြုံတွေ့ကြရမယ်ကြိုက်ထိုးတောင်တန်းကြီးကတော့ကြိုက်ထိုးစီရောရှိရာကြောင့်လူသိများခြင်းဖြစ်တယ်လို့ပုတ်ပါတောင်မကြီးကတော့ပုတ်ပါတောင်ကလေးရှိခြင်းနဲ့မဟာခန္ဓာရီစကန်းတွေရှိရာကြောင့်လူသိများခြင်းဖြစ်ပြီးကြိုက်ထိုးတောင်ရဲ့အနောက်ဖက်ရွံ့ရွံ့မှာရသေးကိုတောင်ရှိတယ်။တောင်တက်ကလည်းလမ်းမြရတဲ့ရသေးတောင်မဟုတ်ဘူး။ရသေးခိုတောင်ကအနောက်တောင်ဘက်ခရီးအတော်ဝေးကွာတဲ့အရက်မှာရှိတယ်။ရသေးခိုတောင်နဲ့ကြိုက်ထိုးတောင်မှာခြားထဲမှာဝက်ဝံတောင်ခြားနေရာကြောင့်တနေရာနဲ့တနေရာအလုံးစုံမမြင်ရ။ညအချိန်ရသေးခုမြောက်ဖက်တောင်ဆိုတာလှမ်းကြည့်ရင်တော့ကြိုက်ထိုးစိတ်တော့မီးရောင်တွေကိုမြင်နိုင်တယ်။ရသေးခုတောင်လို့အမည်တွင်ရခြင်းမှာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်ခန့်ဟာဆရာတော်ကြီးတပါးကြောက်ရောက်တဲ့တင်သွင်းခဲ့ရတယ်။ထို့အမည်ပေါ်ပေါက်လာခြင်းဖြစ်တယ်။ဆရာတော်ကြီးတောင်ထိပ်ပေါ်မှာကြောက်ကူစိတ်တစ်ခုတည်ပြီးဂူရှစ်ပေါက်ထားတယ်။ထို့ဂူတွေထဲမှာတင်သွင်းပြီးတရားအထုတ်တယ်။လွန်ခဲ့တဲ့အချိန်ကထို့တောင်ပေါ်လူသူအရောက်ပေါင်နေတယ်။တစ်ပင်ကြီးတွေနဲ့ဝါတော့ကြီးတွေကတိုးမပေါက်အောင်ရှိကြတယ်။ထိုတောင်တွေရဲ့တောင်ကြီးမှာရွာအချို့ရှိကြတယ်။အများအပြားတော့ကရင်လူမျိုးအများစုနေကြတဲ့ကရင်ရွာတွေဖြစ်တယ်။ကင်ဘောစခန်းရွာ၊ထောင်တန်ကြီးရွာတို့လောက်သာရသေးခိုတောင်နဲ့နေရကြောက်ထိုတောင်ကြီးမှာနေကြသူတွေကတောင်ပေါ်တက်ပြီးဝမ်းစာရှောက်ပေးကြတယ်။လွန်ခဲ့တဲ့နှစ်ပေါင်း100ကျော်ချင်းကထိုတောင်ထိပ်ပေါ်ဆရာတော်တပါးကြွရောက်ပြီးတရားအားထုတ်နေတယ်။ထိုတောင်ထိပ်ပေါ်မှာလည်းတပါဝါတိုင်းပေါက်နေတဲ့အသီးနှံပင်တွေရှိတယ်။ကင်ဘောစခန်းနဲ့ထောင်တန်ကြီးရွာမှာနေကြတဲ့ကရင်တွေကတောင်ထိပ်ပေါ်ရောက်လာတဲ့အခါဝါကြောင့်တကြောင့်နဲ့တည်င်းတုံးနေတဲ့ဖုံးကြီးတစ်ပါးကိုတွေ့ရခါမြားစွာအောင်ကြတယ်။ဘာကြောင့်လဲဆိုတော့ထိုတောင်တိတ်မှာပါရတရိစံတို့မကြာခဏတွေ့ကြရတယ်။နောက်မှထိုဖုံးကြီးကလိုအပ်တဲ့ပစ္စည်းတွေကိုကဲရင်တွေနဲ့မှားရ၎င်းတို့ကလည်းတည်ယူလာပေးကြတယ်။နောက်တော့တောင်ထိတ်အလယ်နေရာလောက်မှာအတော်အတန်ကြီးရဲ့ကျောင်းတစ်ဆောင်ဆောက်တယ်။ကျောင်းရှိမှာမီးဖို့တပုံဖိုးထားပေးရ။ညအချိန်ရောက်တဲ့အခါတောတရိစံတွေရောက်လာပြီးမီးလုံကြတယ်။တောတရိစံတို့ကဖုံးကြီးကိုမြည်သည့်အနေနဲ့မှမပေးကြ။မိုးရတဲ့ရောက်ပြီးမိုးများလာရင်မီးပုံကြောင်းအောက်ဖက်တနေရာမှာရွှေ့လာရတရိတ်ဆန်တို့ကမီးပုံရှိရာကြောင်းအောက်ကိုရောက်လာပြီးနေကြတယ်။ဖုံးရတရားအထုတ်တဲ့အခါအထုတ်ပြီးဖို့ထိုးတဲ့အခါထိုးတယ်။တနေ့မှာဖို့ယုံထဲမှာဖို့ထိုးနေစဉ်အသက်ကြီးလာတဲ့လူကြီးတယောက်ရောက်လာတယ်။ရောင်တဆောင်ထုံထားပြီးနှခမ်းမွေးတွေပါတယ်။ပဝါတထဲခေါင်းပေါင်းထားပြီးရှင်စိတ်အိမ်ကြီးနဲ့တောင်ရှိပစိုးတထဲဝင်ထားတယ်။မြင်လိုက်တာနဲ့ရှေးလူကြီးတယောက်ဖြစ်မှန်းသိတာလေ။ဧည့်သည်အကြောင်းနဲ့ရောက်လာတော့ဖုံးကြီးကဖူဆွဲနေရရက်ပြီးဧည့်ခံလေဖုံးရအတော်အသင့်ခရီးပေါင်းနေပြီဖြစ်တာကြောင့်ဧည့်သည်ယူကြည့်အောင်နဲ့တာမန်မဟုတ်မှန်တော့သိလေဘယ်ကလာခဲ့တာလဲကြိုက်ချိုးတောင်ဘက်ကပါဖေဟာတခါရဘသူလဲတောင်ပိုင်ပူပူကြီးပါဖေဟာအရှင်ဘုရားကိုရှောက်ဆရာရှိလို့ပါတခြားတော့မဟုတ်ပါဘူးအရှင်ဘုရားတီတောင်ပေါ်မှာပဲတရားအလုပ်လုပ်ရင်းနဲ့အမြဲနေပါဖေဟာဒီတောင်ကတာမညတောင်မဟုတ်ပါဗျာအကျင့်တီလာမပြေဆုံးတဲ့သူတွေနေလို့မရပါဘူးနေခွင့်မရနိုင်တဲ့အထိနေရာတစ်ခုဖြစ်နိုင်ပါတယ်
ဘယ်လိုအကြောင်းတွေရှိနေလို့လဲ။တိုက်ဆောင်တွေလည်းရှိရဲ့အဖြတ်ဝိဇ္ဇာတွေလည်းရှိပါတယ်။တော်ရုံဆိုရင်အဖြတ်ဝိဇ္ဇာတွေသီလဆိုင်တာနဲ့ပြန်ပြေးရတာပါပဲ။အဖြတ်ဆိုတာတော့နေရာတကာမှာရှိကြတာပဲလी။ဒီနေရာမှာရှိရဲ့အဖြတ်တွေကပိုပြီးကျန်းမာတယ်ဗျာ။အကျင့်သီလမပြည့်စုံတဲ့ပုံကုန်မျိုးဆိုရင်နေလို့မရပါဘူး။ဒါကြောင့်အရှင်ဘုရားအနေနဲ့ဒီတောင်မှာပဲနေပြီးကျင့်ကြံအားထုတ်ရမယ့်ကိစ္စတွေပြုလုပ်ဆောင်ရွက်နေတဲ့ကိစ္စတွေကိုဆက်လက်ဆောင်ရွက်ပါဗျာ။တပိတော်လိုလဲတက်နိုင်တဲ့များဝိုင်းဝန်းကူညီပေးပါမယ်ဖေဟာလို့ရှောက်တာရ။ဖုန်းကြီးကတက်နိုင်တဲ့များနေပေးပါမယ်လို့ကတိပေးလိုက်တော့မှကြိုက်ထိုးတောင်ပိုင်းဘိုးဘိုးကြီးလည်းပြန်သွားလျော်တယ်။နောက်ပိုင်းမှာတော့ဖို့ထိုးတဲ့ကိစ္စတွေမှာပုံမှုအဆင်ပြေလာကြအောင်ရွှေဖြစ်ငွေဖြစ်လမ်းစဉ်ကိုပြီးမြောက်ခဲ့လေ။တပားတဲ့တောင်ပေါ်မှာရှိနေစဉ်အမျိုးသမီးအချို့ရောက်လာပြီးစွန်းတစ်တီတွေလာရောက်လှူတဲ့ကြားလည်းရှိတယ်။ဖုန်းကြီးလည်းတောင်ပေါ်မှာနေရင်အားထုတ်မှုပြုရာပေါင်းမြောက်အောင်မြင်ခြင်းကိုရောက်ခဲ့ရတယ်။သူနေထိုင်စရာတောင်ထိပ်ပေါ်မှာစိုက်ပျိုးထားခဲ့တဲ့တရက်ပင်ပိန်းနေပင်မယန်းပင်ဒင်းင်းပင်တို့မှာဖြစ်ထွန်းနေတယ်။နောက်ပိုင်းတာကြူရရလူတွေအကူညီနဲ့တောင်ထိပ်ပေါ်မှာကြောင်းဆောက်ခြင်းတရားအားထုတ်မှုခုတွေနဲ့တက်ဆိုင်ရာနေရာတွေမှာစေရီတဲခြင်းတွေပြုလုပ်ပေးခဲ့တယ်။ထို့ပုံပေါ်မှာတိတ်တိပေါင်းတဲ့အစဉ်ရောက်ရှိခဲ့တာကြောင့်ရွှေငွေတို့လိုတလောက်30ခွင့်ရှိရာတောင်ကြီးရွာသူတွေကိုလိုတဲ့ရွှေငွေပေးပြီးစေကမ်းတာကြောင့်အတက်အစင်းခတ်လာပြီးမြေမားလိုက်တောင်ပေါ်မှာအဆောက်အဦးနဲ့စီတွေတည်ဆောက်နိုင်ခဲ့တာဖြစ်တယ်။ဆရာတော်ကြီးပြုလုပ်ခဲ့တဲ့တရားထိုင်တဲ့ကူမှာအဝိုင်းပုတ်တံဖြစ်ပြီးကူပေါက်ရှစ်ပေါက်ရှိရဲ့ရာသီဥတုဆိုရတဲ့အချိန်တွေမှာဆရာတော်ကြီးကကူပေါက်တစ်ပေါက်ထဲမှာဝင်ပြီးတရားအထုံနေကျန်တဲ့ကူပေါက်တွေကမွေကြားချက်တက်တို့ဝင်ရောက်နေတတ်တယ်။ထိုတရိတ်ဆန်တို့ကအလုလုဖို့လာသူတွေရောက်လာရင်ရှမ်းမမူပဲအခြားနေရာတွေရှောင်းသွားလေးရှိကြတယ်။တောင်ကြီးမှာနေကြသူတွေကထိုဆရာတော်ကြီးရက်သေးလို့ထင်မှတ်ထားရာရက်သေးနေတော့တောင်ရက်သေးခို့တော့တောင်လို့အလွယ်တကူခေါ်ကြရနေမူလအမည်ဖြစ်တဲ့ကြောက်လုံးတော်ကြီးတောင်းဆွဲအမိကိုမတိကြတော့ဘူး။နောက်ပိုင်းမှာတော့ဆရာတော်ကြီးတည်ထောင်ကြားတာကြောင့်လာရောက်ဖူးမြော်တို့အချို့ရှိကြတယ်။တောင်းဝမြင်ပြီးဆင်းလက်တက်လန်တွေခက်ခဲကြမ်းတမ်းတာကြောင့်ရွှေဝေးရဲ့ဧည့်သည်တွေကတော့မရောက်နိုင်ကြဘူး။ထိုတောင်းထိပ်ပေါ်ရောက်တဲ့အထိလမ်းပြမပါပါမတက်နိုင်သလိုအကဲလို့လမ်းပြပါရင်တော့မှအတက်အစင်းခက်ခဲလာတာကြောင့်မတက်နိုင်ကြဘူး။ကြိုက်ထိုးတောင်းကထိုတောင်းတွေထပ်ပုံမြင့်နေဆိုပေမဲ့ရောက်အောင်တက်နိုင်ကြတယ်။ဘာကြောင့်လဲဆိုတော့လမ်းဖောက်ထားတာအစင်းသိရှိပြီးတက်ဖို့ခက်ခဲတဲ့နေရာတွေမှာကြောက်လေကားတွေစီမံပြုလုပ်ထားခြင်းခရီးတစ်ထောင်နာစရာနေရာတွေရှိရာကြောင့်တက်နိုင်ကြတာဖြစ်တယ်။ရတိခူရောင်ကြတော့အဲ့လိုမဟုတ်။တဘာဝအတိုင်းတောတောင်တွေမှာအဆင်ပြေတဲ့နေရာတက်ရဆင်ရတဲ့ပြင်အထုနေရာတွေမှာတက်ဖို့ခက်ခဲလာတဲ့မဆောက်တဲ့နေရာတွေဖြစ်တာကြောင့်တက်ဖို့ဆင်မမလွယ်လား။သို့တော်လည်းတောင်ပေါ်မှာဆရာတော်ကြီးရှိနေတာကြောင့်တောင်ကျေရှိရွာတွေကဒေသခံတွေကတော့မကြာခဏရှောက်အောင်လာကြတယ်။တောင်ပေါ်ရောက်ရင်ဆရာတော်ကြီးတို့လိုအပ်တဲ့ကိစ္စတွေဆောင်ရွက်ပေးပြီးပြီးရင်ဆရာတော်ကြီးကျွေးမွေးတဲ့အစားအသောက်တွေကိုစားတောက်ပြီးပြန်ဆင်းလာလေးရှိကြတယ်။တောင်ပေါ်တက်ပြီးဆရာတော်ကြီးနဲ့တွေ့ရတော့မယ်ဆိုရင်လက်နက်လေးများကိုယူဆောင်သွားဘူး။ထို့အခါလက်နက်လေးများကိုတနေရာမှာထားခဲ့ကြရတယ်။တောင်ပေါ်မှာကိစ္စပြီးလို့ပြန်ဆင်းလာတော့မှထားခဲ့တဲ့လက်နက်တွေကိုယူပြီးမိမိတို့လုပ်ဆရာရှိရာကိုလုပ်ကြရတယ်။ဘာကြောင့်လဲဆိုတော့တောင်ပေါ်မှာသတင်းတုံနဲ့ရက်သေးခိုဆရာတော်ကြီးကသူ့တပတ်အသက်တို့တက်ဖြတ်ခြင်းမှနစ်တက်တာကြောင့်ဖြစ်တယ်။ရက်သေးခိုတောင်အပါဝင်စိုက်ထိုးတောင်ကြီးပောင်းဝင်ကျင်တဝိုင်းမှာရွာအတော်များများရှိကြတယ်။ရွာကြီးတွေမဟုတ်ပဲရွာငယ်ကလေးတွေဖြစ်ပြီးအများအပြားတော့ကရင်လူမျိုးတွေနေကြတယ်။အချို့ရွာတွေမှာမြမာတွေမြမာကရင်သွေးပါသူတို့ရွာနှောနေထိုင်ကြစေကမို့အများအပြားတော့ကရင်လူမျိုးတွေများတယ်။ခြံဆိုင်ပြိုးခြင်းနဲ့တောလိုက်အမဲပြတဲ့အလုပ်ကိုဝါသနာပါရဲ့။အများအပြားဗုဒ္ဓဘာသာဝင်တွေမဟုတ်ကြစေရမို့ရတိခိုတော်ဘွားဆရာတော်ယူတော့လေးစားယုံကြည်ကြတယ်။ဆရာတော်ကြီးမကြိုက်တာမလုပ်ရဲကြပဲ။ဆရာတော်ကြီးစိတ်ခိုင်းတဲ့အလုပ်တွေကိုမငြင်းမညူလုပ်ပေးကြတယ်။အလုပ်ဖြစ်ရခြင်းမှာဆရာတော်ကြီးကလည်းသူတို့အပေါ်မှာကောင်းတယ်။တောင်ပေါ်တက်လာသူတွေကိုအစားအသောက်တွေကျွေးမွေးရပြင်အလုပ်ကိစ္စအတွက်စိတ်ခိုင်းပြင်ရွှေငွေတို့ပေးတတ်တယ်။တညမှာတော့ပတိစိတ်နေစဉ်ရှေးခေတ်အဝတ်စားတွေဝတ်ထားသူတွေရောက်လာကြတယ်။အချိန်မတော်မှရောက်လာကြသူတို့မှာအရှင်ရလည်းရှိရကြအောင်အစမ်းတကျတော့မဟုတ်ပေ။ဘယ်ရလာကြတာလဲ။တပိတော်ကဒီနေရာတဝိုင်းမှာပဲနေထားတဲ့သူတွေပါတောင်ပိုင်းကလွတ်လိုက်လို့လာကြတာပါဖေဟာအရှင်ဖေဟာဖေဟာတဲ့ចောင်းဆောင်မဲ့ကိစ္စတွေမှာတက်နိုင်တယ်လို့အကူအညီပေးကြပါတယ်အရှင်ဖေဟာခိုင်းခြင်းရအောင်သာခိုင်းပါဖေဟာလို့ရှောက်ထားတော့ဆရာတော်ကအတန်အကြာစဉ်းစားနေတယ်ပြီးမှကိုတို့လိုချင်တော့လှုပ်ဆရာလူကြီးရှိပါတယ်ဖေဟာတဲ့ကိုကြောက်တုံးကြောက်ပြရလို့တက်နိုင်တယ်လို့လှုပ်ပေးသွားကြပါကောင်းပါပြီဖေဟာလို့ပြောဆိုပြီးဆရာတော်ကတော့ပြီးပြန်သွားကြလေအတန်ကြားတဲ့အခါမှာကြောက်တုံးချီရှိတဲ့နေရာဘက်ကနေစူးစူးညံ့ညံ့နဲ့လူတန်းတူတန်းတွေကြားရတယ်။တ
တညာလုံးကြားနေရပြီမနက်ပိုင်းအာရုံတက်ချိန်ရောက်တော့မှအတန်တိတ်သွားတယ်။မနက်လင်းတဲ့အချိန်မှာဆရာတော်ရညကြောက်ထုတ်တံတွေကြားရတဲ့အောက်ဖက်ကိုတွားကြည့်ရော။ဖျားတရားမှာအုံပြုနိုင်တယ်။အရွယ်တော်စိုက်တူကြောက်ပြားချက်အတော်များများကိုတွေ့ရတယ်။တကယ်တော့သာသနာပြုလုပ်ငန်းတွေကိုဆောင်ရွက်ချိန်မှာပြုလုပ်သူလည်းကုသိုလ်ရဝိုင်းဝန်းကူညီပေးသူလည်းအကျိုးများစေတဲ့အလုပ်မျိုး။အလိုနဲ့ရတဲ့ခိုးဆရာတော်ရမြေမားလိုက်တောင်ထိပ်တစ်ခုပေါ်မှာတာမန်သူတို့ဘလို့မှမလုပ်နိုင်နဲ့။ဖျားတဲ့ချင်းကြောင်းဆောက်ချင်းအလုပ်တွေကိုအောင်မြင်အောင်ဆောင်ရွက်နိုင်ခဲ့။နောက်ပိုင်းတော့ဆရာတော်ကြီးမှာသူ့လုပ်ငန်းစဉ်တွေကိုပေါင်းမြအောင်ကြိုးစားအားထုတ်နေခဲ့ရ။အခြားသူတွေနဲ့မတွေ့နိုင်တော့ဘူး။သို့တော်တဆင်စကားတဆင်ကြားရတာကြောင့်တောင်ပေါ်မရောက်ရအောင်တက်လာသူအချို့လည်းရှိကြတယ်။တနေ့မှာတော့တောင်ထိပ်ပေါ်အသက်40တော်အရွယ်ခန့်ရှိပြီ။တစ်ခေါက်ဆိုထားတဲ့အင်ကြီးလုံးကြီးကိုဝတ်ထားတဲ့လူတစ်ယောက်ရောက်လာတယ်။ရှောင်းတစောင်းထုံထားပြီးပေါ်ဝါနဲ့ပတ်ထားတယ်။နှုတ်ခမ်းမွေးမုတ်စင်မွေးတွေကအတော်ပင်ရှိနေရ။တာမန်အသက်ရွယ်တဲ့တော့ပုံမရှင်းရော်နေတဲ့ရုပ်လက္ခဏာမျိုးပေါ်နေတယ်။၎င်းမှာလွယ်အကြီးလုံးနဲ့ဘွားတောင်မိတစ်ချောင်းပါလာတယ်။ဆရာတော်ကြီးနဲ့တွေ့တဲ့အခါရှူသေးစွာကတော့ပြီးအချိုးချောင်းပြုတ်ပြလေ။တပည့်တော်ကမဟာကန္နာကြီးလှည့်နေသူပါဗျာ။အခုကြိုက်ထိုးတောင်ပေါ်ကအတိတ်ထံဝင်ပြီးဆင်းလာတာပါ။ဒီတောင်ပေါ်မှာဆရာတော်ကြီးတည်င်းကြလို့တက်လာပြီးဖူးမြော်တာပါ။တပည့်တော်ဒီတောင်ပေါ်မှာအတိတ်ထံဝင်ကြည့်ပြစီဗျာလို့ခွင့်တောင်းလေ။ထိုအခါဆရာတော်ကြီးကမျက်စိမိတ်ထားပြီးအတော်ကြောင်ငြိမ်နေတယ်။ပေးမှာအတိတ်ထံဝင်လာတော့ကောင်းတဲ့အလုပ်လုပ်တာပါပဲဘယ်နေရာမှာမစိုးဝင်လို့ရပါတယ်တခုတော့ရှိရဲ့ဒီတောင်းကအနှောက်ရှက်တွေကတော့အတော်လေးများတယ်သူစကားကြတဲ့အခါအတိတ်ထံဝင်မဲ့သူကမတိမတာပြောင်းလိုက်တယ်သူဟာနေရာအနှက်လှဲ့လဲပြီးအတိတ်ထံဝင်နေသူမို့ရဟန်းပုဂ္ဂိုလ်လူပုဂ္ဂိုလ်အတော်များများနဲ့တွေ့ခဲ့ရဘူးတယ်အချို့က၎င်းတို့နေရာနေရာကိုတခြားတစုံတယောက်ရောက်လာပြီးနေရင်တော့၎င်းအတိတ်ထံဝင်တော့၎င်းမနစ်သက်ပဲဘာကြောင့်လဲဆိုတော့သူတို့အကြောင်းတွေကိုရှိမိသွားမှာဆိုတာကြောင့်ပဲတကောက်ဒီတောင်ပေါ်မှာအတိတ်ထံမဝင်စေချင်လို့ဒီစကားမျိုးပြောတာမဟုတ်ပါဘူးတကဆန္ဒရှင်တိုက်တက်လောက်နေပြီးအားထုတ်နိုင်ပါတယ်စားဖို့တောက်ဖို့လည်းကြုတ်ကြောင်းပါပဲလာပြီးစားတောက်ပါလို့ပြောတော့မှကျေနပ်သွားပုံရတယ်တပည့်တော်ဘယ်နေရာမှာအားထုတ်ရမလဲဖေဟာတကကြိုက်တဲ့နေရာမှာသာအားထုတ်ပါလို့ပြောပြီးဆရာတော်ကြီးကအခြားလူဆရာရှိအောင်ဆက်လုပ်တယ်ထို့အခါအဲ့တဲ့တကလည်းလွယ်အိတ်ကိုလဲပြီးတနေရာပြီးတနေရာလိုက်ကြည့်ရဲ့ကရတဲ့ခိုတောင်ထိုင်တဲ့မနီမဝေးနေရာမှာအတော်အသင့်အစဉ်ပြေနေရာတခုတွေ့ရတယ်။မြောက်ဖက်တောင်စုံတနေရာမှာဖြစ်ပြီးဝါတော်ရီရှိတယ်။ထိုင်ဆရာကြောက်ဖြာနဲ့ကြောက်ကူပေါင်းတစ်ပေါက်လည်းတွေ့ရတော့အဲ့တဲမှာကြောက်ကူရဲ့ဝင်ပြီးတရားအထုတ်ခြင်းပတိစိတ်ခြင်းတို့ပြုလျက်ထိုကူပေါင်းအတင်မှာလူတယောက်ကောင်းစွာနေနိုင်လောက်အောင်ကျေဝန်းလျာထိုကူမှာပဲနေလျက်အမှန်တော့အဲ့တဲပုဂ္ဂိုလ်မှာအတန်အသင့်ခရီးပေါင်းနေတဲ့အစဉ်ကိုရှောင်နေသူဖြစ်တယ်နောက်တဆင့်ကိုကိုနိုင်မှာဝိဇာလန်ကိုရောက်တော့မယ်အခြေအနေမျိုးရှိတယ်။သူဟာထိုကူထဲမှာပဲနေပြီးပတိစိတ်ချင်းတရားအထုတ်ခြင်းတွေပြုလုပ်ပေးမယ်။မြည်သည့်အနောက်ရှက်မှမတွေ့ရ။ပထမရက်တွေကတော့အစားတောက်ချင်ရောင်းဆရာတော်ကြီးကြောင့်မှရှိတဲ့အစားတောက်တော့ယူစားရယ်။နောက်တရက်မှာတော့ထူးခြားမှုတစ်ခုတွေ့ရတယ်။သူဆရာတော်ကြီးကြောင့်ပြန်လာစဉ်ကူပဝါရတော့တင်းပြန့်တဲ့ရန်နဲ့အချိုရလေ။သူနေတဲ့ခူထဲမှာမြေပန်းအိုးတစ်လုံးရောက်နေပြီးအိုးထဲမှာလည်းရန်နဲ့မွေးလာတဲ့ပန်းအချိုရှိနေတယ်။ပန်းအိုးတစ်လုံးပါလားဘသူများလာထည့်ထားပါလဲလို့တွေးပြီးပထမတော့ထိုပန်းအိုးအပြင်ဘက်ထုတ်ထားလိုက်မယ်လို့စိတ်ကူးမိတယ်။နောက်မှစိတ်ကူးတစ်မျိုးပြောင်းသွားတယ်။ဂူထဲမှာရုပ်ပွားတော့ပဲရှိနေပြီးပန်းတွေပါတယ်မရှိလို့တယောက်ယောက်ကလာလှူသွားတာဖြစ်မယ်ထင်တယ်လို့တွေးပြီးထိုပန်းအိုးတူတင်ထားတဲ့ပုဒ်တရုပ်ပွားတော့ရှိမှချထားလိုက်တယ်။ဂူကတိတ်မကျေလာပဲ။ပန်းရက်နဲ့နေကသူ့ရဲ့တမားတွေကိုပထမဆုံးလာရောက်ဆန့်သက်ခြင်းဖြစ်တာကိုသူ့မှမသိရှာပဲ။နောက်နှစ်ရက်ကြာတော့သူ့ကျောင်းကိုသွားနေစဉ်ပြန်ရောက်လာတော့အစာအတောက်တွေနဲ့တသီးတွေကိုတွေ့ရတယ်။အစာအတောက်တို့ကလည်းစားခြင်းစပွဲဖြစ်လေတယ်။နောက်ပိုင်းတော့ထိုးလူမှကျောင်းပေါ်တော့မသွားတော့ပြီ။တညမှာတော့ရုပ်စင်းအင်ကချောမောလာပါတဲ့အမျိုးသမီးတစ်ယောက်ရောက်လာတယ်။သူမလက်ထဲမှာလည်းရန်နံသင်းနဲ့ပန်းခိုင်အချို့ပါလာတယ်။ဒီကူထဲကိုတသီးတွေနဲ့ပန်းတွေလာပို့ပေးနေရမင်းလား။ဟုတ်ပါရဲ့ရှင်။ပမာနေရလဲတောင်ကြီးဘက်ကရွာပါဒီချိန်ရောက်မှတောင်ပေါ်တက်လာတယ်အဖော်မပါဘူးလားကျမတို့ရွာတိတ်မဝေးပါဘူးနောက်ပြီးဆရာတော်ကြီးကြောင့်လည်းအမြဲလာပြီးလှူနေကြပါအဲအကြောင်းဘာမှမပြောတော့ဘဲသူယူလာပြီးရဲ့ပန်းခံတွေယူပြီးဖျားပန်းအိုးတွေထိုးထားလိုက်တယ်နောက်တစ်ပတ်ခန့်ကြာရက်ကထိုးလူမှဆရာတော်ကြီးပတိစိတ်နေတဲ့နေရာအပြေးလွှားရောက်လာတယ်ဆရာတော်တပည့်တော်ကဲပါအောင်ဖျားတပည့်တော်နေရကူထဲမှာမိစ္ဆာမတကောင်ရောက်နေလို့ပါမင်းကပထမကလေးကသူ့ပေးတာယူသူ့ကျွေးရောင်စားတော့ခဲ့တယ်မဟုတ်လားဒီတော့သူကဖယ်ပြန်တော့မလဲ
ဘယ်လိုလုပ်ရမလဲဖေ။ကဲပါဦးအကောင်းဆုံးကတော့သူတို့နဲ့ဝေးရသွားတာမင်းအတွက်အနေရကင်းလိမ့်မယ်ဒီနေရာမှာဆက်နေရင်တော့တနေ့ကျရင်အန်ဒီရဲနဲ့တွေ့ရလိမ့်မယ်လို့ပြောတာထို့သူလည်းတောင်ပေါ်မှာဆက်မနေရတာကြောင့်ချက်ချင်းပဲတောင်အောက်ကိုပြန်ဆင်းသွားလျော်တယ်ဆရာတော်ကြီးကတော့သူ့ကိုလမ်းကြည့်ရင်ခန္ဓာကြီးလမ်းစဉ်လိုက်ကြသူတွေအတွက်ဒီလိုအနှောက်အယှက်တွေနဲ့တွေ့ရကြတာတမာရီဆန်တန်တဲ့အဆင့်လောက်ပဲရှိသေးတယ်ဒီလောက်မှလည်းမခံနိုင်ပဲပြေးရပြီဆိုတော့ဒီထက်တဆင့်တက်ဖို့ဆိုတာမဖြစ်နိုင်တော့ပါဘူးလို့စိတ်မကောင်းစွာရေယူလိုက်တယ်တကယ်တော့ထိုလူမှအဖျက်ဝိဇ္ဇာတို့ရဲ့ပထမဆာမဝဲမှာပဲကြာရှုံးသွားခဲ့တာဖြစ်တယ်အဖျက်ဝိဇ္ဇာတို့မှာနေရာတကာတိုင်းမှာရှိကြတယ်ဝိပဿနာအားထုတ်သူတို့လည်းဖြတ်စည်းရယ်ခန္ဓာကြီးလည်းစင့်စင်စခန်းကိုတက်လှမ်းကြသူတို့လည်းအထက်လမ်းအောင်မရအောင်နေအမျိုးမျိုးနဲ့တားဆီးပိတ်ပင်ဖြတ်စည်းတတ်ကြတယ်ဝိပဿနာအားထုတ်သူတွေတမထလန်စင်လိုက်ကြသူတွေကတော့အဖျက်ဝိဇ္ဇာတို့မာနဲလို့ခေါ်ကြတယ်တရားအထုတ်တာပဲဖြစ်ဖြစ်ပတိစိတ်တာပဲဖြစ်ဖြစ်တမထထိုင်တာပဲဖြစ်ဖြစ်မဟာကန္တရီလန်းစင်လိုက်စားတာပဲဖြစ်ဖြစ်မိမိအနေနဲ့မြင့်မြတ်တဲ့အဆင့်တကူမရောမချင်းတော့အဖျက်စီးပြာရှောက်မလာကြထို့ကြောင့်ဘာမှမဖြစ်သေးရင်ဘာမှမဖြစ်ဘူးလို့ပြောကြတာဖြစ်တယ်တကယ်လို့မိမိပြုတ်လုံနေတဲ့လန်းစင်မှာအဆင့်တကူကိုရောက်ပြီဆိုပါကဒါမှမဟုတ်မြင့်မြတ်တဲ့နောက်တဆင်ကိုတက်လန်းတော့မယ်ဆိုပါကမာနဲလို့ခေါ်တဲ့အဖျက်ဝိဇ္ဇာတို့ဟာနှီးပေါင်းများစွာနှီးမျိုးစုံတို့အသွုံးပြုပြီးလာရောက်ဖျက်ဆီးကြတယ်ထိုတောင်မခံနိုင်ထိုဆန်းတက်မှုမကြော်လာနိုင်ခင်ပျက်စီးဆုံးရှုံးမှုတွေနဲ့ရင်ဆိုင်ကြရပြီအချိန်ကာလမှာ1900ပြည့်နှစ်လွန်မြောက်ကာစကာလဖြစ်တာကြောင့်အခုအချိန်အားဆိုရင်နှစ်ပေါင်း100ကျော်ခန့်အချိန်ကာလခန့်ဖြစ်တယ်1900ပြည့်နှစ်ပတ်ဝန်းကျင်တဝိုက်ကကြိုက်ထိုးတောင်နဲ့အနီးတဝိုက်မှာတောတောင်တွေကညှို့နေအောင်ကောင်းလာတယ်အဲဒါကြောင့်တောင်နေပေါ်မှာတရားအားထုတ်သူတွေဝိဆာလင်းစင်လိုက်ကြသူတွေအတွက်နားကိုစကန်ချနေရတယ်ဖြစ်ခဲ့ကြတယ်ရွှေအခါကြောက်လုံးတောင်ကြီးတောင်လို့အမည်ရှိခဲ့ပေမယ့်နောက်ပိုင်းထိုတောင်ပေါ်ကိုဆရာတော်ကြီးတပါးကြောက်ရောက်လာပြီးထွက်ရပောက်လန်းစင်တွေပြုတ်လောက်ခဲ့ရတယ်ဒေတာခန်တွေကရသေးကိုတောင်လို့ခေါ်ပေါ်ကြတယ်နောက်ပိုင်းတော့ရသေးကိုဆရာတော်ကြီးမှာပေါင်းမြောက်အောင်မြင်ပြီးထွက်ရလန်းကိုကြာမြင်သွားခဲ့ကြည်ရယ်ဆရာတော်ကြီးရှိစဉ်ကတောင်ပေါ်မှာစေရွေတဲခြင်းကြောက်ဆောက်ခြင်းတွေပြုတ်လို့ရတောင်ကြီးမှာရှိရရွာတွေကနေထိုင်သူတို့လည်းစားဖို့နေရအတွက်အလုံးလုံးကြရတယ်ထိုတောင်ပေါ်တက်ရောက်ဖို့လမ်းအနည်းမျိုးရှိလျာကင်မွန်စခန်းဘက်မှာရှိရရွာတွေကကင်မွန်ချောင်းကြော်ဖြတ်ပြီးအရှိဘက်ကတက်ကြရတယ်ထောင်တန်ကြီးရွာဆိုရင်တော့တောင်ဘက်ကတက်ကြရတယ်နီမောင်တို့နေရဲ့မဟာမြန်ရွာဆိုရင်တော့မြောက်ဖက်တောင်ကျော်ဘက်ကတက်ကြရတယ်အခုလဲမြောက်ဖက်တောင်ကျော်တိုင်းလူလေးယောက်တောင်ပေါ်တက်လာကြတယ်တကယ်ဆိုရင်တော့အခြားဘက်ကတက်တဲ့လမ်းတွေမှာတောင်တက်လမ်းမဆောက်လာပဲကင်ပွန်းချောင်းရှိရဲ့အရှိဘက်လမ်းတက်ရင်သာတောင်တက်လမ်းပြည့်ပြည့်တယ်တကယ်တော့တောင်ကအရှိနောက်တွဲရင်ထားခြင်းဖြစ်ပြီးအရှိဘက်မှာတောင်နှမောင်းဆင်တဲ့နေရာဖြစ်တာကြောင့်တောင်တက်လမ်းအနည်းငယ်ပြည့်ပြည့်တာမြောက်ဖက်တောင်တက်လမ်းမှာလဲထူထပ်လာတဲ့ဝရော့ကြီးတွေကိုဖြတ်တက်ကြရတယ်။အရင်ကတော့တက်လမ်းဆင်းလမ်းတီးကြမရှိ။နောက်ပိုင်းဆရာတော်ကြီးရှိရာကြောင့်အတက်ဆင်းပြုတ်လောက်ကြရတယ်။အတက်ဆင်းလွယ်ကူအောင်လမ်းကြောင်းတွေဖောက်ထားခြင်း။အချို့နေရာတွေမှာတက်ရဆင်းရလွယ်ကူအောင်လှေကတိတွေတပွဲပြုတ်လောက်ထားကြတာကြောင့်အရင်ကနဲ့ဆိုင်တော့တက်ရဆင်းရလွယ်ကူပြီ။အခုထိုလမ်းကတက်လာကြတဲ့လူလေးယောက်မှာမဟာမြန်ရွာမှာနေကြတဲ့စောထီငမဲအောင်နဲ့နေမောင်တို့တောင်ရောက်နေတူရသေးတပါးလဲပါလာတယ်။နီမောင်တို့နဲ့ပါလာတဲ့ရသေးမှာထိုရွာမှာနေရတော့မဟုတ်တခြားတနေရာရောက်လာတာဖြစ်ပြီးတောင်ပေါ်လိုက်လို့ရတယ်လို့ပြောတာကြောင့်တပားခေါ်လာခဲ့တာနီမောင်တို့တောင်ရောက်မှာကြောမှလွှဲထားတဲ့ချင်းတက်ချင်းစီနဲ့ရေဘူးထားဆရာလို့ပါတယ်ရသေးကတော့တောင်မွေးတစ်ချောင်းနဲ့လွယ်အိတ်တစ်လုံးသာပါတယ်မနှစ်ပိုင်းအချိန်တည်းရွာထွက်ပြီးမနှစ်ပိုင်းအချိန်ကျော်တဲ့အထိတောင်ထိပ်ပေါ်မရောက်ကြသေးဘူးနီမောင်တို့တောင်ရောက်ကြည့်ဆိုရင်တော့နှစ်နာရီခန့်ကြာအောင်တိုင်တောင်ထိပ်ပေါ်ရောက်သွားနိုင်တယ်အခုရသေးပါနေရာကြောင့်တက်လိုက်နားလိုက်နဲ့ဖြည်းဖြည်းချင်းတက်နေရအချိန်ကြာနေရဖြစ်တယ်ရသေးကြီးမှပါလိုက်အထုတ်တထုတ်ကိုတော့သူတို့ချင်းောင်းနဲ့ထဲ့ထန်းလာကြတယ်တက်လိုက်နားလိုက်နဲ့တက်ခဲ့ကြရမနဲ့ဆုံးကံပြန်ချိန်လောက်မှာတောင်ပေါ်ရောက်သွားကြတယ်ဆရာတော်ကြီးနဲ့တွေ့ပြီးတဲ့အခါ၎င်းတို့ယူလာတဲ့ပစ္စည်းတုပ်တွေကိုကတ်လွတ်လိုက်ကြတယ်နေမောင်တို့ပါလားဘာတွေလဲတပည့်တော်တို့တောင်ပေါ်အထမ်းလိုက်လို့ရတဲ့ပတ်စံနဲ့ဆရာတော်ကြီးအတွက်ဆံမာပို့ပေးရပါဗျာตาลูกเว้ยถ้าแท้ตู่อ่ะบะตู่เลยเสียรอยยายะเต้อยู่จีบีมีเลยตอมอตัดฉินเลยซุโลขอลาละบะพะยาโทอะกะอตุปาลายะเต้อ่ะอโจจองช่อทาเลยตะบี้รอทีตอมอมาหนองซงคันนายสะคันวินจินโลบะพะยาขွ่นผุบีบาเจ่นๆอาท้อมัวอ๋ออะตอลิคะยี้หยองนี่บีล่ะปี้ตะหลอกชินี่บะบีพะยาดีตะเส้นปี้เนาะเกยซะปี้หลอกเมเทินมาเลยစူးစားပါလေစူးစားရင်ဘယ်ရမစို့ဖြစ်နိုင်ပါလေဒ
ီတောင်ပေါ်မှာတော့ဘယ်နေရာမှမစိုးကြင်ကြံအားထုတ်လို့ရပါတယ်ကောင်းပါပြီဖေဟာရတ္တရဆရာတော်ကတော့ပြီးနေမောင်တို့ထံ၎င်းအထုတ်ကိုယူပြီးထွက်သွားလျော်တယ်ထိုရတ္တမှာအသက်60ဝန်းကျင်အရွယ်ခန့်ရှိပြီးမုတ်စိတ်မွေးနှာခမ်းမွေးအရွှေရှိရယ်ဆပင်ရှည်အချို့တော့ထိတ်ပေါ်မှာစုထုံထားလျက်ထိုနောက်မှာတော့နေမောင်တို့တောင်းရောင်းလဲဆရာတော်ကြီးရဲ့အစားတောက်တွေကိုဖိုက်ပြအောင်စားတောက်ပြီးဝေယဝိဆရတွေလုပ်ပေးကြရတယ်ဒီလက်ပဲချိန်တီလောက်ကန်ပေးပြီးမှတောင်ပွားပြန်ဆင်းကြရတယ်အလိုဆင်းရရင်လည်းတတိယရွှေရှောင်းရင်းနဲ့လိုက်လဲရှောင်းပြီးစားရလို့ရှောင်းပေးပြီးတနေရာရသမျှကိုပါလာချင်အောင်ထည့်ကြရတယ်သူတို့ရောက်တဲ့နေရာမနီမဝေးနေရဆရာနေတူရင်တချင်းချင်းတည်းအတန်းကြီးဖြစ်တယ်မရမ်းသေးရပေါ်တယ်အခုကြားနေရတဲ့အတန်းဝါရော့တွေအတွက်မျိုးသမီးတယောက်တော့ဖြစ်ပေါ်လာတယ်ထိုအသေးအနှံတို့ရသမျှယူဆောင်သွားပြီးအိမ်မှလဲစားပူရာတို့ကင်မိုးချောင်းစေးနဲ့စိုက်ထူစေးတို့တွားရောက်ချပါကသူတို့တော့ဝင်ငွေရနိုင်ကြတယ်။နေမောင်ကတော့ကိုယ့်အလုပ်ကိုပဲလုပ်ချင်တယ်။စောထီးနဲ့ငမဲအောင်တို့နှစ်ယောက်ကအတန်ကြားတာကိုစိတ်အားထက်သန်နေရကြတော့နောက်ကလိုက်သွားတယ်။အတန်ကြားတဲ့နေရာနဲ့မနီမိုးရောက်တော့အခြားတန်တွေမကြရပဲ။မင်းကလေးတယောက်ရဲ့လွန်းလွန်းဆွေးဆွေးအတန်နဲ့တီဆိုနေတဲ့သချင်းတန်ကိုကြားရတယ်။နေမောင်တို့တော့ရောက်မှာတယောက်မျက်နှာတယောက်ကြည့်ပြီးနေရာမှာရှက်လိုက်ကြတယ်။အတန်ကြားတဲ့နေရာကသူတို့ရောက်နေတဲ့နေရာနဲ့မဝေးလား။သွားကြည့်ကြအောင်လို့စောထီးကတက်တက်ကြကြနဲ့ရှေ့ရလျှောက်သွားလေ။ကြံတစ်ယောက်ကနောက်ကလိုက်သွားကြတယ်။သူတို့တရားတလောက်တော့အနောက်ဖက်မှာတောင်မရှိတော့ပဲ။နှက်ဆိုင်နဲ့ကြောက်ကန်းပါးရွေသာရှိတော့တယ်။သူတို့တောင်ရောက်ခြေတန်ကြလို့လားမသိ။တချင်းဆိုတဲ့ချက်ချင်းရက်သွားတယ်။အဲဒါကြောင့်ခြေလန်းခတ်တက်တက်နဲ့ရှေ့ကိုတိုးသွားကြတယ်။နောက်ဆုံးတော့တစ်တော်ရဲကနေအပြင်ဘက်ကိုရောက်သွားကြလေ။ရှေ့မှာဘာမှမရှိတော့ပဲ။ကြောက်ကန်းပါးသာရှိတော့တယ်။ထိုနေရာမှာတစ်ပင်ကြီးတွေရှိပြီးတပင်ကြီးရဲ့အပေါ်ဂုံရင်းရွယ်ကြီးတက်နေကြတယ်။နေမောင်ကကြောက်ကန်းပါရွက်ပြီးအောက်ကိုငုံကြည့်တယ်။ဂုံရင်းရွယ်အချို့သာကြောက်ထဲကိုတွဲလောင်းကြနေပြီ။တခြားတော့ဘာမှမရှိ။ကြောက်ထဲမှာကြောက်နံရံထွက်ပေါက်နေတဲ့တပင်အချို့နဲ့ကြောက်ဆွန်းအချို့မြင်ရတယ်။ကြောက်ဆွန်းတွေရှိတဲ့နေရာမှာပဲအပေါ်ကအတော်ဝေးရယ်။တနေရာမှာတော့ထူးထူးခြားခြားအရာတကောမြင်ရတယ်။တခြားမဟုတ်။ကြောက်ကန်းပါနေရလက်ကြီးတစ်ဖက်အပြုံထွက်နေရ။လဝါဖြစ်ထားတဲ့အနေထားတိုင်းဖြစ်နေတဲ့ကြောက်လဝါကြီးပဲဖြစ်တယ်။ကြောက်လဝါကြီးကအပြင်ဘက်ကိုတထောင်စစ်လောက်ထိထွက်နေခြင်းဖြစ်တယ်။နေမောင်ကကြံတယောက်ကိုခေါ်ပြတော့စောထီးနဲ့ငမဲအောင်တို့ရောက်လာပြီးငုံကြည့်ကြတယ်။ကြောက်လဝါကြီးပါလား။ဟုတ်တယ်။အရင်ကဒီနေရာမှာကြောက်လဝါကြီးရှိနေတယ်လို့ပြောတယ်မကြားမိပါဘူး။အတော်လေးတော့ထူးဆန်းတယ်။စဉ်းကြည့်ကြမလား။နေမောင်ကမေးလိုက်တယ်။မလုပ်ပါနဲ့ကွာ။မြင်လာနေအတော်ကြောက်စရာကောင်းနေပြီ။ဟုတ်တယ်။ဒီနေရာအမြင်သွားကြရအောင်။ငါတို့လိုက်ရှာရောလေတချင်းဆိုတဲ့မိန်းကလေးကိုမတွေ့ရတော့ပါဘူးငါတို့တော၆ခံရတာပဲဖြစ်မှာပါအဲ့လိုပြောပြီးရင်တော့နေရထားလိုက်ကြတယ်ထို့နောက်နေမောင်ကပါလိုက်တာနဲ့အနီးမှာရှိနေတဲ့တစ်ပင်ကြီးတစ်ပင်ရဲ့ပင်စရာတစ်ခေါက်တူခွာချပြီးအမှတ်သားပြုတ်ထားခဲ့ပြီးသုံးယောက်သာပြန်ထွက်လာခဲ့ကြတယ်သူတို့ထွက်လာပြီးမနီမဝေးရောက်တဲ့အခါဆော့ဆော့ကြားရတဲ့တချင်းတွေကပြန်ပေါ်လာကြောင်းရှက်ပြီးနားထောင်ကြတယ်ဆော့ဆော့ကြားရတဲ့အတန်နဲ့ဆော့ဆော့ကြားရတဲ့တချင်းပဲဖြစ်တယ်တို့တော့ထိုနေရာတစ်ခေါက်ပြန်မသွားရတော့ဘီဟောဆော့ဆော့ကြားရတဲ့တချင်းတည်းကြားရပြန်ပြီဒါဆိုရင်သိကြပြီငါတို့တော့ချောင်းနေရပဲဖြစ်ဖြစ်ပရလောကသားတွေကလှည့်စားလို့ပဲဖြစ်ဖြစ်တခုခုတော့ဖြစ်မှာပဲလာပါကွာဘာပဲဖြစ်ဖြစ်ဒီလိုနေရာမျိုးနဲ့ဝေးနိုင်တမျှဝေးဝေးရအောင်သွားတာအန်တရအကင်းဆုံးပဲတွားကြဆိုလို့ပြောပြီးသုံးယောက်သာထိုနေရာခတ်တုတ်တုတ်ထွက်လာကြတယ်ကြောက်ကမ်းမရှိတဲ့နေရာဘက်မှာတော့တချင်းဆိုတဲ့ကပေါ်ထွက်နေစေပဲရှိသေးတယ်ရှက်တိတ်ခိုတောင်နဲ့မနီမဝေးမှာကြောက်တောင်နေရမှာတဘာဝအလျောက်ဖြစ်ပေါ်နေကြတဲ့ကုပေါက်တွေရှိရယ်။တောင်ထိပ်ပေါ်မှာတည်င်းတုံးနေရယ်။ရှက်တိတ်ခိုဆရာတော်ကြီးထံကိုလာရောက်ခွင့်တောင်းပြီးတရားအလုပ်လုပ်နေရရှက်တိတ်မှာတောင်ထိပ်နဲ့မနီမဝေးကြောက်ကူတကူထဲမှာနေထိုင်နေရယ်။၎င်းကတရားထိုင်နေလုံနေပတိစိတ်ချင်းအလုပ်ကိုဆွဆဲမြဲမြဲလုပ်နေရယ်။သူဟာတောင်ပေါ်ရောက်တာရက်အတန်ကြာခဲ့နေပြီ။အခုအချိန်ထိတော့သူ့အလုပ်ကိုဖြောင့်ဆောင်လုပ်နေနိုင်စေပဲ။ဆရာတော်ကြီးလိုပဲတတိယရွှေခွေစားတော့ပြီ။အချင်းအတော်များများမှာပတိစိတ်ချင်းနဲ့နေတယ်။ထိုကူရဲရောက်ဆာမှာတော့အနောက်ရှက်ချုံနဲ့တွေ့ရတယ်။ပထမပိုင်းမှာကြီးမားတဲ့မွေကြီးတွေကူရဲဝင်လာတယ်။ပတိစိတ်ရဲ့ရွက်တိတကူလုံးပေါ့တက်ပြီးအတန်ကြာတော့မှသူ့ဖတာပြန်ထွက်သွားတယ်။နောက်ညနေမှာတော့ဝတ်ဝန်ကျက်တိစားတဲ့တော်တရိတ်ဆန်တို့ကူရဲဝင်လာတယ်။လူကိုအန္တရာယ်မပေးပေမဲ့ကြောက်စရာကောင်းတဲ့ဟန်မျိုးမျိုးနဲ့အနီးမှာတစ်ချိန်လုံးရှိနေကြပြီ။အချိန်တန်တော့အပြင်ဘက်ကိုထွက်သွားကြတယ်။နောက်ပိုင်းရဲ့အတန်ကြာတော့အမျိုးသမီးအချို့ရောက်လာပြီးနေအမျိုးမျိုးနဲ့စမ်းသက်ကြပြန်တယ်။တချို့ရနှန်းနဲ့စမ်းသက်တယ်။တချို့အတန်နဲ့စမ်းတယ်။တချို့တင့်တယ်လာပါတဲ့ယူပါနဲ့စမ်းတယ်။အချို့ကတော့ထွိထွိမှုအာယုံနဲ့စမ်းကြတယ်။
ရှင်ရတ္တရာထို့အတွေ့အကြုံတွေကိုလည်းကောင်းစွာကြော်လာနိုင်ခဲ့တယ်။အဲ့လိုနှီးအမျိုးမျိုးနဲ့လာရောက်ဆန့်သက်ခြင်းတွေလည်းနောက်တည့်ရောက်ပါကဆရာတော်ကြီးထံကိုတွားရောက်လျှောက်ထားလေ။အဖြတ်တရားတွေကနေရာတကာမှာရှိရပဲ။ဘသူတွေကဘလို့ပဲလာဖြစ်ဖြစ်ကိုတရားမပြတ်စေနဲ့လို့သာတူတူတော်တော်မိတ်ကြလေ။အဲ့လိုနဲ့ဆက်လက်အားထုတ်သွားရာရက်အတန်ကြာတဲ့အခါမှာတော့ညအချိန်ပတိစိတ်နေစဉ်ကိုရဲကိုပုတ်ကိုတရားဝင်လာတယ်။တကူလုံးဝှက်ဖြူစင်ကျဲဝှက်ထားပြီးဦးကောင်းပေါ်မှာပေါင်းထုတ်ကိုပေါင်းထားတယ်။လက်ထဲမှာတော့တောင်မွေးနဲ့ပတိကိုကင်ထားတယ်။ကိုခန္ဓာကနေအလင်းအောင်ထွက်နေရာကိုရဲမှာလင်းနေတယ်။၎င်းကမနီးမဝေးမှလာရတော့ရှင်ရတ္တရပတိစိတ်နေရာနဲ့ရှက်ပြီးမိလိုက်တယ်။ဘလို့ပုတ်ကိုမျိုးလဲ။ပို့ဖို့အောင်ပါဗျာ။အရှင်ဘုရားကိုရှောက်ဆရာရှိလို့လာတာပါ။အခုအရှင်ဘုရားကြင့်ကြံအားထုတ်တဲ့အစဉ်ဟာအတော်လေးခရီးပေါင်နေပါပြီ။ဒီနေ့အတိုင်းမအိတ်မနေ49ရက်ပြည့်အောင်ဆက်လက်အားထုတ်ရင်အကာသတိတ်ထိပေါက်နိုင်ပါပြီဖေဟာထိုစကားကြားရတဲ့အခါမှာတော့ရှင်ရသည်မှာများစွာကြည်နေမှုဖြစ်သွားတယ်အဲ့လိုလျှောက်ထားပြရနဲ့ဖြက်ခနဲပျောက်သွားတယ်ခူထဲမှာအလင်းရောင်လည်းပျောက်သွားတယ်မနှမိုးလင်းတော့ထူးခြားတဲ့ပုံကုန်နဲ့တွေ့ရပြီသူပြောထားတဲ့အကြောင်းတွေကိုရသည်ကိုဆရာတော်ကြီးတွားရောက်အသိမပေးတော့ပြီဘာကြောင့်လဲဆိုတော့ရှင်ရသည်အနေနဲ့မကြခင်တိတ်ထိတစ်ခုပြီးမြောက်တော့မှာဖြစ်ရမိမိကိစ္စပြီးမှာပဲဆရာတော်ကြီးကိုအသိပေးရမယ်လို့ဆုံးဖြတ်ထားတာကြောင့်ပဲဖြစ်တယ်။နောက်ထပ်ရက်အနှဲငယ်ကြတော့ပထမံပူပိုးအောင်ရောက်လာပြီးပြောပြန်လေ။ရှင်ရသည်စူးစမ်းအားထုတ်မှုပြီးမြောက်တော့မယ်။အခုအကာပတိစိတ်နေနေခန္ဓာကိုယ်ကလေထဲမှာကြွတက်နေပြီလို့ပြောပြန်ဟာ။များစွာအားရှိသွားတယ်။အတိတ်ထံပြေကနေရောပထမံပူပိုးအောင်ရောက်လာပြီးပြောပြန်တယ်။ရှင်ရသည်မနှက်ဖြတ်ညာဟာလာပညာဖြစ်ပါတယ်ရှက်တဲ့ရာတောင်းမတဲ့အတိတ်ကပြင်းအောင်အောင်ချက်ကမဆုံးမှရှက်လေလာပညာတကောင်းစိတ်တရားလည်းကြိုက်ထူးစေရောရှိအတိတ်ထံပြည့်ပြီးချက်ချင်းရောက်ရမယ်လို့ယူဆဥစွာဆန္ဒရှင်ကြိုက်ထူးစေပြန်တက်လိုက်လေတွားရောက်ဖူးမြော်ပဲထို့အဖြစ်ပြက်အတိတ်ထံဆက်ဝင်15ရက်ကြာတဲ့အခါမှာတော့နေမောင်တို့တုံရောက်တောင်ပေါ်တောင်းပါတယ်အလုံးစုံပြန်ပြောက်သွားရာတီထွက်တဲ့တီတွေရှာဖွေရှင်ရသေးလည်းပြင်းမဆရာတော်ကြီးကြတာကြောင့်ဖြစ်တယ်စိတ်အားထက်သန်သွားတဲ့ဆက်လက်ဆောင်ရွက်တယ်အလုံးနဲ့လာပညာတကောင်းရဲ့အချိန်ရောက်တဲ့အခါ49ရဲ့အထိတ်ထံပြေးမြောက်သွားလေထို့အခါခူထဲကအပြင်ကိုထွက်လာတယ်။အပြင်ဘက်မှာလာရောက်ရှိနေရကြောင်းအလင်းရောင်အချူရှိရယ်။တောင်းတဲ့နေရာရောက်တော့တစ်ပင်အမြင်တစ်ပင်အောင်မှာထိုင်နေတဲ့အဖိုးကြီးတယောက်ကိုတွေ့ရတယ်။အညူရောင်အင်ကြီးလုံးကြီးကိုဝစ်ဆင်ထားပြီးအဝေအောင်တစ်ထည့်ကိုခေါင်းမှာပတ်ထားလေ။၎င်းအမူအရာမှာအတော်ပဲမောပန်းနေပြီးစိတ်ပြက်လက်ပြက်မှုရာတွေ့ရတယ်။နေမောင်တို့ကအတလန်အတိုင်းတဖြည်းဖြည်းတက်လာကြရာထိုနေရာရောက်တော့အမောဖြစ်ရင်ရက်လိုက်ကြတယ်။အဖဖဲသွားမှလဲလို့နေမောင်ကမေးလိုက်တယ်ဖဲမမသွားပါဘူးကွယ်တောထဲမှာဆေးပင်ဆင်းပြင်းလိုက်ရှာနေရမောလိုက်တာလွန်ပါရောအဲ့လိုပြောရကြနေမောင်ကခါးမှချိန်ထားရှိဖို့ဖြုတ်ပေးလိုက်တော့ယူပြီးတစ်ကြိမ်နှစ်ကြိမ်မော့တောက်လိုက်တယ်ကျေးဇူးတင်ပါတယ်ကွယ်အခုမှရှင်နဲ့အေးသွားတော့တယ်ထားထက်ငါမီတို့ကဖဲသွားကြမှာလဲကျွန်တော်ကတောင်ပေါ်အနှံ့သွားပြီးတိတ်တိတ်ရှာကြတာပါသာသာအဘရှာနေတဲ့ဆေးပင်အောင်ရပြီလားမရသေးပါဘူးကွယ်ဒါပေမဲ့တွေ့တော့တွေ့လာပါပြီထိုစကားကြောင့်အံ့ဩသွားတယ်ဘယ်နေရာမှာတွေ့ရလဲပါအဖိုးရသူကြောမိထိုင်နေတဲ့တစ်ပင်ပေါ်လက်ညှိုးထိုးပြတယ်ဒီတစ်ပင်ရဲ့ခိုင်းပေါ်မှာရှိတယ်ကြည့်လိုက်တော့တစ်ပင်ကအတော်မြင့်တယ်တောက်တရက်ပင်ကဲ့သို့ပင်ချိန်မှာခပြင်းတွေရှိတယ်ပင်စီရကြည့်ပြီးအပင်ရလည်းမြင်လာကြတော့တော်ရုံနဲ့တော့တက်နိုင်မှုမလွဲထိုသွေးပင်မျိုးတက်နိုင်မှုဆိုရင်တော့ပြာဖို့သမားတွေအသုံးပြုတဲ့စုတန်တူကျိုးဝေကောင်းကောင်းရှိမှအပေါ်ရောက်နိုင်မယ်ဒီလောက်မြင့်တဲ့သွေးပင်ပေါ်မှာဘလို့ဆေးပင်မျိုးရှိရလဲအဖာတိတ်ထီရှိရဲ့ဆေးပင်ပေါ့ငါတော့အသက်ကြီးလာလို့အပေါ်ရောက်မတက်နိုင်တော့ဘူးမင်းတို့များတက်ယူပေးနိုင်ကြမလားလို့မေးတယ်ဒီလောက်မြင့်တဲ့အပင်မျိုးတက်ဖို့ကဒီတိုင်းတော့မရနိုင်ဘူးအဖာသွေးပင်တက်တဲ့ကရိယာရှိမှဖြစ်မှာအခုကျွန်တော်တို့မှာဘာမှမပါတော့မတက်နိုင်ကြဘူး။အေးလေဒီရောလေဘယ်တက်နိုင်မှာမလဲ။ဒီလိုလုပ်ပါလားအဖ။အခုမတက်နိုင်သေးတော့လေဒီသစ်ပင်ကိုမှတ်ထားပေါ့။နောက်တရက်ကျပစ္စည်းကရိယာတွေတက်ယူလာပြီ။ကျွန်တော်တို့တက်ယူပေးပါမယ်။မင်းတို့ရဲ့စေတနာတော့တအားလို့ခေါ်ပါတယ်ကွယ်။ဒါပေမဲ့ဆေးပင်ဆိုတာတရက်ပဲတွေ့ခွင့်ရှိရယ်။တိတ်တိပေါက်တဲ့ဆေးပင်ဆိုတာလေးနှစ်မှတစ်လ။တစ်လမှတရက်ပဲတွေ့ခွင့်ရှိရ။အဲ့ဒီရက်မှရအောင်မယူနိုင်ဘူး။နောက်လေးနှစ်ထပ်ဆောက်ကြရတယ်ထိုစကားကြောင့်နေမောင်ကမျက်စိတစုံမြင်လာတဲ့တစ်ပင်ကိုမော့ကြည့်တယ်တစ်ပင်ကလေအဖိမှာတက်အီအီနဲ့ရိမ့်နှွက်လျက်ရှိနေရစိတ်ထဲမှာမချင်မရဲဖြစ်နေမိတယ်မ
ငါတကောင်လို့တောင်းမပိုင်အခုချက်ချင်းပြန်တက်သွားခြင်းနဲ့စိတ်တွေဖြစ်ပေါ်နေရဲ့ထို့နောက်အဖိုးရနေရလေးလံတဲ့အမှုရနဲ့ထရက်လိုက်တယ်အပနာမည်ကဦးသူတော်လို့ခေါ်ပါတယ်တော်တဲ့တောင်ထဲမှာဆေးပင်ဆေးမြေရှာပွင့်သွားလာနေရဆိုတော့ငါမျိုးတို့နဲ့နောက်တော့တွေ့ကြအောင်ပါပေါ့ကဲကဲသွားစရာရှိရသွားကြပြီးတော့အပလည်းသွားတော့မယ်လို့ပြောဆိုနှုတ်ဆက်ပြီးတော်တဲ့ဝင်သွားလေနေမောင်တို့တောင်းရောက်မှာတော့အကူအညီပေးခြင်းပဲမယ်ဘလို့မှမတတ်နိုင်ကြတာကြောင့်တတိခုဘုတ်တော်ထလာကြတယ်သူတို့ရှာတွေ့ထားကြတဲ့ဌာင်းပင်ကြီးအောက်ရောက်တဲ့အခါကံကောင်းထောက်မစွာနဲ့တခြားသူတွေမကူရသေးပဲရှိရာသုံးယောက်သာတက်ပင်ပေါ်တက်ပြီးဌာင်းသီးခိုင်တို့ခူးကြတယ်လမ်းရောက်တော့ပိန်းတဲ့ပင်တစ်ပင်ချင်းရင်မှာမြေသားတွေမောက်ကြလျက်ရှိပြီးမြေကြီးထဲမှာနှက်ဝက်ပိန်းတဲ့သည်ရှိနေပြီထိုညနဲ့မနေမဝေးရောက်တော့ပိန်းတဲ့သည်ရက်နဲ့နေရမှွေးဆိုင်လျက်သုံးယောက်သာဌာင်းသီးထိတ်ထားတဲ့ချင်းသားတွေကိုချပြီးဝါးတွေကိုချုံပြီးအပင်ချေကိုတူးတဲ့အခါမြေရင်းပိန်းတဲ့ပင်အမြင်မှာတီးနေတယ်။နောက်ဘက်ပိန်းတဲ့သူကိုရှာကြလေ။တောင်ထက်ရောက်တော့ဆရာတော်ကြီးနဲ့အစင်သစ်တွေ့ရတာကြောင့်ပိန်းတဲ့သူကိုလှူလိုက်ကြတယ်။၎င်းတို့၃ယောက်ရောက်တဲ့အခါဆရာတော်ကြီးကရှည်နဲ့အစာတော်တွေချေပြီးအမောပြေလောက်တော့မှပြောတယ်။နေမောင်မင်းတို့ရောက်လာအတော်ပဲ။မင်းတို့ခေါ်လာရတဲ့ရာအောက်ဖက်ချောင်းနာကုတကူထဲမှာတရားအထုံနေတယ်။အရင်တော့မကြခဏငါးစီလာတယ်။အခုရောက်မလာအတော်ကြနေပြီ။ရှိမှရှိသေးရဲ့လားလို့စဉ်ကြည့်ပေးပါအောင်လို့ပြောတာကြောင့်သုံးယောက်သာအနောက်ဘက်ကိုဆင်းသွားကြတယ်။တိတ်ကြကြမဆင်းကြရ။ရသည်နေသွားတဲ့ကိုဘောက်ကိုတွေ့မြင်ကြရတယ်။အထဲမှာတော့ရသည်ကိုမတွေ့ကြရ။တိုးတော့၎င်းအသွုံပြုတဲ့အသုံးဆောင်တွေကတော့ခြေရာလက်ရာမပြတ်ရှိနေသေးရဲ့။နေမောင်ကအနောက်ဘက်ကြောက်ခံဘက်ကိုထွက်လာတယ်။ထိုနေရာတစ်ဝိုက်မှလည်းမတွေ့ရ။အဲ့လိုရှာဖွေနေရနေစိတ်ထဲမှာတဆုံတစ်ခုတွေ့မြင်ရကြ။ကြောက်ခံဘဆုံးအရက်ပြီးချောင်းနဲ့ငုံကြည့်လိုက်တယ်။ထို့အခါချောင်းထဲကထွက်နေတဲ့တစ်ခိုင်းမှညှိနေရဲ့။ရသည်ယုံနဲ့တင်ငန်းကိုတွေ့ရတယ်။သင်္ကန်းစာလေနဲ့တဖြက်ဖြက်လွင်နေရဲ့ထိုအချိန်မှာစောထင်းနဲ့ငယ်မြအောင်လို့ရောက်လာကြပြီနေမောင်ကအကျိုးချောင်းပြပြလိုက်တယ်သုံးယောက်သာကြောက်ကမ်းပါဆုံးအောင်ဝမ်းရမှောက်ပြီးအောက်ကိုငုတ်ကြည့်ကြတယ်သူတို့ကြည့်နေတဲ့နေရာနဲ့မဝေးလာတဲ့အောက်ဖက်တနေရာမှာအပြင်ကိုထွက်နေတဲ့အဆင့်တစ်ခုကိုတွေ့ရပြီထိုအဆင့်ပေါ်မှာကြီးငှက်တို့ဝိုင်းအောင်နေကြတယ်ဟုတ်တယ်သူထေသွားပြီဘလို့ကြောက်တည်ရလဲတောင်းချမ်းသူတွေရောက်လာပြီတတ်သွားတာဖြစ်မလားမဖြစ်နိုင်ဘူးထင်တယ်တောင်းချမ်းသူတွေရက်တွေကိုဖားချောင်းတက်ကြမှာလေတေချောင်းအောက်ကိုဆင်းကြပိုမကောင်းလားခုံရင်းຫນွေတွေကိုဆက်ပြီးဆင်းကြရအောင်လို့ပြောပြီးຫນွေတိုးရှာသူကရှာကျိုးဆက်သူကဆက်ကြတယ်အဲ့လိုဆက်ပြီးရဲ့အခါမှာတော့နှီးမောင်ကိုယ်တိုင်အောက်ကိုဆင်းတယ်ကြံနှစ်ယောက်ကຫນွေတိုးအပေါ်ထိန်းကပ်ပေးထားပြီးသူကအောက်ကိုတဖြည်းဖြည်းဆင်းတယ်ပေတရာကျော်ဆင်းပြီးရဲ့အခါမှာတော့အောက်မှာရှိတဲ့အဆင့်ပေါ်ရောက်သွားကြတယ်တနေရာမှာတော့ကြီးငှက်တို့ရှိကြတယ်သူဆင်းလာတာမြင်တော့ထပြန်သွားကြတယ်နီမောင်ကကြောက်ဆုံးပေါ်ဆင်းပြီးကြီးရွေအောင်နေတဲ့နေရာကိုတွားကြည့်ရဲ့ကြောက်ဆုံးပေါ်မှာတင်နေတဲ့အလောင်းတစ်လောင်းတွေ့ရတယ်။ရုပ်ပြင်ဆင်တဲ့အခြေအနေမျိုးဖြစ်ပေမဲ့ရသည့်အလောင်းဖြစ်မှန်းသိနိုင်နေရဲ့။နီမောင်ကစိတ်မကောင်းစွာနဲ့အပေါ်ပြန်တက်ခဲ့တယ်။အပေါ်ပြန်ရောက်ပြီးတော့ကြံနှစ်ယောက်ကိုအကျိုးချောင်းပြပြလိုက်တယ်။စိတ်မကောင်းစရာပဲကွာ။ဘလို့ဖြစ်ပြီး၆ထဲကျတေးရလည်းမသိဘူး။ဒီအကြောင်းဆရာတော်ယူလျှောက်ထားရမယ်။အဲ့နောက်၃ယောက်သာဆရာတော်ရှိအောင်ပြန်တက်လာကြတယ်။ဆရာတော်ကြီးနဲ့တွေ့တော့အကျိုးချောင်းလျှောက်ထားလိုက်တယ်။ရသည်ကတော့ကြောက်ထဲကြပြီးတေးနေပါပြီဗျာ။သူ့ဘသူများသတ်သွားတာလည်းမသိပါဘူး။ဘသူမှတတ်တာမဟုတ်ပါဘူး။အကျင့်ဆရဏာမခိုင်းသေးခင်မှာအဖြတ်ဝိဇ္ဇာတွေကလက်အိုးပြီးတတ်လိုက်တာပဲဖြစ်မှာပါ။ဆရာတော်ကြီးကအကဲခတ်ရတာထို့အကြောင်းကြိုသိနေပုံရတယ်။သို့တော့ထိုများလောက်သာပြောလျက်နေမောင်တို့လည်းထွတ်ထွတ်တူတူစက်မပြောကြတော့ဘူး။မင်းတို့ရောက်လာတော့ပြောစရာရှိရပြောမှားစရာရှိရမှားရအောင်မယ်မှားပါဗျာတခြားတော့မဟုတ်ပါဘူးလာမဲ့တဆောင်မုံးလာပြင်းနေမတိုင်ခင်တရက်တော့တောင်ပေါ်တက်လာခဲ့ကြအောင်တက်လာခဲ့ပါမယ်ဗျာတခြားဘာတွေများလိုပါသေးလဲမလိုတော့ပါဘူးကွယ်မင်းတို့သုံးယောက်စလုံးသားငါမာတဲ့အတိုင်းတက်ဖြစ်အောင်တက်ခဲ့ကြပါမှန်ပါတက်လာခဲ့ပါမယ်ဖျားလို့ပြောပြီးဆရာတော်ကြီးကတော့ပြီး၎င်းတို့ထားခဲ့တဲ့ဌာင်းသီးထည့်ထားတဲ့ချင်းတော်တွေကိုကြော်ပိုးပြီးတောင်ကျူပြန်ဆင်းလာခဲ့ကြတယ်။ရသေးကြပြီးတည်ဆုံးသွားတဲ့နေရာတော့နောက်ပိုင်းမှာဒေသခံတွေကရသေးကြချောင်းလို့ခေါ်ကြရာနေထိုအမည်တွင်ခဲ့ရပြီးရဲ့။အခုတင်ဆက်ပေးနေတဲ့အဋ္ဌိယစီရဲ့နောက်ထပ်ကြံရှိရဲ့အပိုင်းတွေကိုတော့နောက်နေ့မှဆက်လက်တင်ဆက်ပေးမှာဖြစ်လို့ပရိသတ်တွေအားလုံးစောင့်မျှော်နှားဆင်ပေးကြပါအောင်ရှင်။